တို့ရန်ကုန်မှာမိမညာတက်ကတော့၃ခုရှိပါတယ်။ကွန်ပျူတာမိမညာတက်ခုရှိပါတယ်။အားလုံး၄ခုရှိပါတယ်။ဒီအကြောင်းတွေကိုကျွန်တော်တို့အခုအစစ်မြစ်တွေကိုကျွန်တော်တို့စူးစမ်းနေပါတယ်။ဒီမိမညာတက်ကတော့၃ချောင်းဟာလက်ရှိစက်မှုဇုံနေနဲ့ချိန်တွဲထားတာပဲဖြစ်ပါတယ်။နိုင်ငံတော်ကိုကြည့်လိုက်မယ်ဆိုရင်စက်မှုဇုံနဲ့မိမညာတက်ကတော့တွေဟာချိန်တွဲထားတာပဲဖြစ်ပါတယ်။တန်လင်းလိုက်တရားမှော်ပြီဆိုတဲ့နေရာတွေဟာစမှုစုံတွေကိုကြောတောက်တိုက်ခံပြုနိုင်ဖို့အစဉ်သက်ရှိနိုင်တဲ့အခြေအနေပေါ်မှာကျွန်တော်တို့အခုရှိနေပါတယ်။ဒါကြောင့်မို့ဒီတက်ကတော့၃ခုနဲ့ကွန်ပျူတာနည်းပညာတက်ကတော့ကိုကျွန်တော်တို့မြင်ပါမယ်။ဒီအခြေခံပေါ်ကနေပြီးတော့စမှုစုံတွေပြုမျိုးတိုးတက်လာပြီး SME ခန္ဓာကိုလက်တွေ့ကြကြပြုမျိုးတိုးတက်အောင်ကျွန်တော်တို့ဆောင်ရွက်ဖို့အတွက်ရည်မှန်းထားပါတယ်။ဒါဟာကျွန်တော်တို့ဒီနှစ်အတွင်းမှာတိုင်းဒေသကြီးအစိုးရဘက်ကဆောင်ရွက်မယ့်အခြေအနေဖြစ်ပါတယ်။